啊，是啊，是啊，是啊，爸爸，我就家里做新妇啊嘛，我本身就嘛阿拉里亚罗是的，啊，大母伊个里亚是的阿拉里亚的，那么爸爸就罗姑妈，我本罗，你爱侬话罗多话哩，好多罗哩会佩服的，妹妹啊，米哩有新妇哩请侬话罗多，爱哩罗好多罗会的。啊，咱们古下咯，都妈妈办，妈得了那个里的垫背的，阿爸提拉里的垫背的，我家大里垫背的，都阿拢有奶奶请家，为大铺皮咯，啊，吃药没，我们办请的，阿家都请去那上。啊，是啊，是啊，是啊，大大，我就家里做新妇啊嘛，我办生就嘛阿大里阿个是的，啊，大母伊个里也是的，阿大里阿个，阿咪大大就老古妈妈办咯。平日侬话咯，都话哩，好多罗哩会佩服的。妹妹啊，米哩有先煮的，请侬话咯，都话爱哩咯，好多罗会的。啊，咱们古下咯，都妈妈办，妈得了那个哩哩垫背的，阿爸提拉哩哩垫背的，我家大哩垫背的，都阿拢有奶奶请家，会打铺皮咯。啊，吃药没，我们办请的，阿家都请去那上。到哪里要补着了？是不是？我有没请的？啥会？啊，一包都没有标了。哎，我这里的路，以前嘛，松安抓的比较多的吧，伢子，打了五千嘞。哎，我也没给我打哎，路里边。哦，那不是你那边路边打，打了几了？那边路真厉害，路完全。哈哈。那路就路，你那里也吃的，比较打打每年收入是，麻烦爱动啊，是喏，年年打的对不对？都每年过了过节，咱都自己拉的，咱不能也别给伢的，爱的也吃的，比较老板，一般老板嘛，妈的就喏，路边伢路上铺的铺路吃的，哎，路路吃的干嘛？绕绕的，你那扒拉。巴拉有些，都特别，都阿木，卡里上木摘的，是不是？像那呢，金沙咖啡嘛，阿妈呢，六十家表演，都摘的哈里追的，不咯？巴伊节目？啊，昂丁伊节目。啊，昂丁伊节目。啊，比如些，都阿因那时候，罗罗里啊，卢焦摘的卢不咯？对，罗些卢呢，新罗些，代表嘛，拍的嘞。牛蛙的呀，我那可怜死了，哥！因为那时候些都多为牛肉些，可怜也脱皮了，没呀？我那玩家眼睛里头也不，然后他打好几皮了，吃得皮了，然后当面要要啤酒饭呢，看那看那店呢，看在几来呀的么？因为路里呀，手里是肉面芝麻，三刀的生水那三叶白干些，麦刀的也不孬，地路里吃饭的，烧呢路吃饭的，怎么样？都他妈等于多刀的，我那比他输也路里嘛，就那呢，麦当劳的啤酒不孬，他回家先开了张我来要啤酒，打住。好嘞，时间你是不爱看的。嗯，我家里上班路啊，就咯，他，一般说湖南表演的，比如啊，不是你西家的卤大妈是的，他们买的卤麻婆的，这个听个呀，他手里这一种面子也大，拿回来上火，他上的苦老苦多啊，卤滚呀，说都也我。三三年的都怕你呢，都没路都不一样的，我们生产嘛，湖南人嘛，表你的，好不？阿拉忙不老实的，是等于是啊，老多工了不咯？说是啊，你的工呢，说可能阿多表啦咯，都啊，地质上的嘛好古，都啊，路的呀啥，水啦的哟，爬的哟，土的哟不咯？啊，工农巴啦不咯？什么办法咯？打完苗，毕竟苗上的打都拉好啦不？毕竟皮大不咯？我都是在路里，可能咯，打工的家来说，家是有缘的呀，都是人家来，比如嘛，打边线比的哈里的，不如刚端来说哪里的呀？一样比例偏不高呢，喏，是吧？嗯，没办。妈打的哪比？姐姐妈妈打的哪比嘞？是吧？六米五啊。哦，六米了，没办，他看妈妈六五里的啦。阿家没办叫啦，我们不生西边买嘞，过年十三天的呀哩，过年一路六块钱啦哩个的，我们要比例偏低，我们办叫啦，喏，是吧？办都是六米多，对嘛没对的。คุณอาผมมองเดียร์ฮอลเลยเทมาป่ามาตาตาเดียร์ลูเดียร์สิเทมาตาตาเดียร์ชินีในแบบที่ยาวเด็ดลูตาตาเดียร์ชินีทุกคนดูลูลูกุญยาเรนเนียบ่เนาะลูลูเต้นเรนเนียลีเดียร์ทุกคนดูโบราณเลยสมัยแบบนี้เราโคชินาบ่คุณอาบางทีมีเลยจีจีมามาลูแต่มีมาแบบนี้ลูกชินาบ่
ရှင်းဆက်ပြီးတော့ကျွန်တော်တို့မောင်နှမတွေအလုပ်တွေစူးစမ်းပြီးလုပ်မယ်ရတဲ့ပတ်စံလေးတွေကိုကျွန်တော်အလူတွေလုပ်အောင်မယ်အဲအလူတွေမှာဆိုလို့ရှိရင်ကျွန်တော်အဲရေတွင်းလေးတူးတဲ့အလူလေးရပြီးတော့လမ်းတနိုင်တပိုင်းဖောက်တဲ့ညာလေးအလူတန်းဝါမယ်နော်လမ်းခင်းချင်တယ်အဲ့နောက်ကတော့ကျွန်တော်မလုံးဝသေးတဲ့အလူထဲမှာပါနေတော့ညာလေးဦးစားပေးပြီးလုပ်မယ်ပေါ့နော်ပြီးလို့ရှိရင်သာသနာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အနော်ရထားဖောင်ဒေးရှင်းကဟောမွေနဲ့ဒီသာသနာပြုလုပ်ငန်းတွေမှာဆိုလို့ရှိရင်ပေါ့နော်ပရိယတ်တိစာတင်တိုက်တွေမှာရှိနေတဲ့တန်ခါတွေအတွက်ကျွန်တော်တို့အထောက်ပံ့ပြုပြီးတော့လူတန်းပွဲလေးလုပ်သွားမှာပါ။အပန်လည်းအထောက်ပံ့ပြုထားတယ်။အပန်လည်းမလို့ဆိုပြီးပြောတာ။ဟုတ်ကဲ့။အပန်လေးအဲ့ဒါကဒီလ21ရက်နေ့ပေါ့နော်မယ်လီယာဟိုတယ်မှာလုပ်မှာပါ။မယ်လီယာဟိုတယ်မှာဇန်နဝါရီ21ရက်နေ့မှာမပန်လည်းရှင်တပါရဟန်းအမအဖြစ်ပေါ့နော်ခံယူထားပါတယ်။ဆိုတော့မပန်ကတော့ကိုစိန်လေးကသူအကြံဉာဏ်ပေးတာပေါ့နော်မပန်။ဒီသာသနာကိုမပြန်ပွားအောင်လုပ်တဲ့ဒီတန်ခါတွေကိုလှူတာကအထောက်ပံ့ပေးတာပို့ပြီးတော့အဲ့လိုမျိုးပေါ့နော်မြတ်တဲ့အလူပဲပို့သူပေါ့နော်ဆိုတော့အမားတဲ့အဲ့ဒါတပားကိုအဲဒီဥမာပေါ့ပရိယတ်တိစာသင်နေတဲ့တန်ခါတပားကိုမပန်တော့အဲ့လိုနှစ်စင်နှစ်စင်ပေါ့နော်သူတောက်လျှောက်ပေါ့ဒီဝတ်တဲ့တောက်လျှောက်ဟုတ်တယ်လားတောက်လျှောက်ဟုတ်အနည်းဆုံးတော့10နှစ်ပေါ့တာဝန်ယူပြီးအနည်းဆုံး10နှစ်တာဝန်ယူရမယ်မပန်အဲ့ဒါလေးလှူပါလားတဲ့ဆိုတော့အကိုစိန်လေးကအကြံဉာဏ်ပေးတယ်ပေါ့ဆိုမပန်တို့မိသားစုလူပါလားတဲ့ကိုကောင်လည်းပြောပြပါတော့ဆိုတော့မပန်တော့လူမဲလို့ဥမာတန်ခါတပားတော့မပန်တို့21ရက်နေ့တော့တို့ပွဲလို့မယ်လီယာဟိုတယ်မှာသာသနာအမွေခံသာသနာအမွေခံပွဲပေါ့နော်အဲ့မှာတော့မမကတော့တပားလူမဲလို့10နှစ်ပေါ့နော်အနည်းဆုံးပေါ့ကိုထပ်ပြီးတော့လူချင်းနဲ့လူလို့ရတာပေါ့အနည်းဆုံးတော့10နှစ်မပန်တို့ဒါသာသနာပြန်ပွားအောင်လုပ်တဲ့ဒီတန်ခါတော်တွေကိုပမာလို့လူဖို့အခွင့်အရေးလေးပေါ့ခုနပြောသလိုပေါ့အဲ့လိုမျိုးကိုတိတဲ့ကိုညံမိတဲ့လောက်ဟာလေးတွေတော့ကိုလိုက်ပြီးတော့လှူပြစ်တာ။ကျန်းမာပေါ့တရားရဲ့ခံစားချက်လေးဆိုရင်တော့ဘလူးမျိုးတာကျူပြီးတော့ကိုဝိပတိပြရလို့ရှိတယ်။မပန်တော့လေအဲ့လိုစိတ်ထဲမှာတော့ကိုတနိုင်တစ်ပိုင်းပေါ့နော်ကိုလုံးနိုင်တဲ့ဟာလေးတော့နည်းနည်းဖြစ်ဖြစ်များများဖြစ်ဖြစ်အဲ့လိုပီတိစိတ်ကလေးနဲ့မမလှူပြစ်တာများတယ်။ဥမာအိမ်မှာကိုဖျားပန်းကိုက်ရင်လည်းဖျားပန်းလေးတွေကလှနေဝမ်းမြောက်ပီတိများစွာနဲ့ဒါမျက်စွာဖျားကိုအိမ်မှာပုတ်ပန်းဤပန်းတွေကိုလှူပါတယ်ဖျားလို့စိတ်ထဲမှာအဲ့လိုပေါ့ပီတိပေါ့နော်ပီတိစိတ်ကလေးနဲ့မအတော့လှူပြစ်တာများတယ်။အဲ့လိုတောက်တော်ကြီးလေးကတ်လဲအဲ့လိုအေးအေးလေးအမရေခဲကြီးအမြဲတမ်းကတ်တယ်တောက်တော်ကြီးဆိုရေခဲကြီးပဲကတ်။ရေခဲကြီးလေးအမြဲကတ်တယ်အေးချမ်းပါစေပေါ့နော်ပီတိကြီးနဲ့ပေါ့နော်အဲ့လိုတောက်တော်ကြီးခွက်ကလေးမှာအဲ့လိုရေလေးတွေအေးနေရာလေးတွေကြည်ပြီးတော့လို့ဘုရားရှိခိုးရင်းနဲ့ပီတိဖြစ်တယ်။အမပဲအဲ့လိုမျိုးလေးပေါ့နော်။ကိုတနိုင်တစ်ပိုင်းကိုလှုပ်တဲ့အလုပ်ကလေးမှာတော့အမြဲတမ်းအဲ့လိုအလှူတန်းလေးမှာတော့ပီတိစိတ်လေးတော့အမြဲတမ်းထားပြီ။မပန်တို့ဒါဘောတော်တော့သူဓမ္မသင်ကြီးနော်။ဟုတ်တယ်။တော်တာဝင်းပေါ့နော်။မတ်တော်ရဲ့ဒါအဲစုလေးစီတော့မြတ်ကြီးရဲ့ဒီအနောက်ဘက်တစ်ဆောင်းလမ်းတစ်ခုလုံးအလှူရှင်ဖြစ်တဲ့အတွက်ကြောင့်လို့မပန်တို့ကတော့ဝမ်းမြောက်ဝမ်းသာသာဓု၃ချိန်ခေါ်ခဲ့တယ်ရေစက်ချပေးခဲ့တယ်ပေါ့နော်ဆိုတော့မပန်တို့လည်းဒါမျိုးလေးတွေဘယ်လိုခေါ်မလဲလှူခြင်းနဲ့လှူခြင်းနဲ့လှူခြင်းနဲ့ဆိုတော့ကိုယ်လည်းအလုပ်တွေစူးစမ်းရမယ်ပတ်စံစုရမယ်ဒါလှူရမယ်ပေါ့နော်ဆိုတော့ဥမာမပန်ဆိုလို့ရှိရင်ဒီနှစ်2024နှစ်ကူတော့မပန်အင်ကြီးတွေအကုန်ရှင်းအင်ကြီးရေကုန်ရှင်အခုဆိုအင်ကြီးလေးတွေလှူဖို့ live လွှင့်ပြီးတော့ပေးမလို့အေးတူတူပဲကျွန်တော်အဲ့လိုလည်းမလို့ live လွှင့်ပြီးတော့ဟဲ့လားဒီကျွန်တော်လွှင့်တော့အခုအင်ကြီးရေကုန်ရှင်ပြီးပြီနေမှာတနေ့တနေ့အိမ်မာလေးအိမ်နဲ့ကအိမ်ပြင်မထွက်ဘူးအင်ကြီးရေကုန်ရှင်အကုန်ဆွဲချအကုန်အကောင်းလေးတွေရောပါဟိုတချို့ကြတော့လည်းအဲ့လိုဟိုပါပေါ့မပန်လို့ဆိုဥမာဒီလိုဆိုပွဲတက်ဆိုတစ်ခါပဲဝစ်တယ်ဝစ်ပြီးသားဟာလေးတွေဆိုအများကြီးပဲအဲ့ဒါလေးဆိုမပန်အခုအကုန်လှူပြစ်မှာဆိုအလှလေးပေါ့နော်မပန်ဒါ live လေးလွှင့်ပြီးတော့မှလှူပြစ်မှာပေါ့နော်ဆိုအထုတ်တယ်ထုတ်တယ်နဲ့အိမ်မာ ready ပဲအဆွေမူပဲကြံတော့အဲလာလူဦးတော့အဲစိုက်ပြီခေအတို့အလောက်ဝပါသေးရဲ့အမေလာရေဟုတ်ကဲ့ပါကျေးဇူးပါဟာကျေးဇူးများကြီးတင်ပါတယ်